Yeah.
မလေးရှိရင်ခံစားမှုရတာကိုပေါ်လင်းအောင်ရေးဆက်ထားတဲ့ချင်းတွေကိုခံစားမှုအပြည့်နဲ့တိဆိုသွားတော့တွေ့ရပါတယ်ဟုတ်ကဲ့မလေးမဖြူဆိုတာကတော့တကယ်ကိုအတန်လုံးကြီးပြီးတော့မှတကယ်ကိုပေါ့နော်အတန်ဆိုနာကလည်းရန်ကောင်းတယ်ညီမလေးကျတော့အတန်ကချွတ်ချူလေးဖြစ်နေရဆိုညီမလေးအဲ့အတွက်ဘယ်လိုစူးစမ်းပြီးဆိုခဲ့လဲအဲဒီသချင်းကဟိုလူတော်တော်များများကြိုက်ကြလို့အလိုအမြင်နားထောင်နေကြတဲ့သချင်းပေါ့နော်အဲ့လိုမျိုးဖုန်းထဲမှာပဲဖြစ်မြင်နားထောင်နေကြနိုင်ဝါတဲ့သချင်းဆိုတော့ဟိုညီမပုံစံလည်းမတူအောင်လည်းဖြစ်ရမယ်ပြီးတော့ငကိုမူရင်းလည်းမပြောက်အောင်ပေါ့နော်ပြီးတော့မှားဝိုင်းမှားဝိုင်းနေရလူလည်းတည်ရပေါ့နော်အဲ့လိုဆိုတော့နည်းနည်းတော့ဆိုရင်ပါလေတချင်းဆိုတာဒါပေမဲ့အရင်ကြိုက်လို့ဆိုတာပါဟုတ်ကောင်းပါပြီညီမဒီတော့ညီမငယ်ဒီဆိုတာကိုဆရာမြင့်မောင်ရဲ့တုံးသက်မှုလေးနဲ့ဒုနာဆင်ကြည့်မယ်နော်ဟုတ်အဲအာရမီအပတ်ဆိုလို့ရှိရင်အများရန်တချင်းရွေးချယ်ရတာပြဿနာရှိပါတယ်ဟုတ်တချို့တွေကအာရမီဆန်လုံးဝမပါတဲ့တချင်းမျိုးကိုဆိုရတယ်ဟိုပုံစံပြောင်းပြီးတော့ဆိုပေမဲ့လည်းအများကြီးပေါ်လွင်မလာတာမျိုးလည်းရှိတယ်ပေါ့နော်အဲတော့ဒီတချင်းကတော့ငကိုရဲအာရမီဆန်နည်းနည်းလေးတော့ပါတယ်အဲပါတဲ့တချင်းလေးမှာသမီးကအခုလိုပြောင်းဆိုလိုက်တဲ့အခါမှာအဲနောက်ခံဒီဂီတာရဲ့ပုံစံပြောင်းတာနဲ့အတူတူသမီးကလည်းအာရမီဆန်လေးပူပါအောင်တော့ဆိုသွားနိုင်ပါတယ်အဲနောက်တစ်ခုကတော့ဒီတချင်းကတချင်းကောင်းလေးလည်းဖြစ်တော့အကြောင်းအရာလေးကလည်းလေးနေမှုလေးရှိရဲအဲ့ဒီခံစားမှုလေးကိုလည်းသမီးကပေါ်လွင်အောင်ဆိုနိုင်ပါတယ်အဲတော့သမီးရဲ့အတန်ချူချူလေးနဲ့လည်းလိုက်တယ်ပေါ့နော်အဲဒါမှမဟုတ်ဆရာကခုနကပြောသလိုတချို့ဟိုအားနေချက်လေးပေါ့အားနေချက်ဆိုတာတော့ဆရာအမြင်လည်းဖြစ်မှာပေါ့နော်ဘယ်လိုဆိုရင်ပိုကောင်းမလဲလို့ဆရာတွေးတဲ့အခါကျတော့သမီးအနေနဲ့အမြင့်တန်လေးကိုသမီးကဆိုနိုင်ဖို့ဆိုပြီးတော့ကီးကိုချထားတော့အနိမ့်တန်တွေမှာမပေါ်ဘူးဖြစ်အဲတော့မပေါ်ဘူးအဲ့တော့တကယ်ဆိုရင်ဒီတစ်ချက်မှာအမြင့်ဆုံးနေရာတွေရှိတယ်ခုနကသမီးဆိုရတဲ့ရင်ခွင်တနေရာတို့ပါလို့ဆိုเนาะအရင်မြင်တယ်အဲ့တော့အဲ့နေရာမျိုးတွေကိုဆရာကတော့ forced to white နဲ့ဆိုစီခြင်းတယ်အော် forced to white နဲ့ဆိုမယ်အမြင့်တန်လေးတွေကိုဆိုလိုက်မယ်ဆိုကီးကနည်းနည်းလေးသမီးမြင့်လို့ရသွားရင်ခုနကအနိမ့်တန်လေးတွေလည်းပေါ်သွားမယ်ဆရာကီးကသမီးတင်ထားတာအဲအဲ့ဒါပြောတာအဲ့ဒါကြောင့်အဲ့လိုပြဿနာဖြစ်တာဟိုဆရာခဏဟိုသဘောကတော့ဟိုတင်ပြီးတော့ဆိုရင်လည်းခုနကပြောအဲ့နေရာမျိုးကိုအဲတင်ပြီးတော့เนาะတင်ပြီးဆိုရမယ်တင်ပြီးဆိုရမယ်အခုလည်းတော့ဆရာတော့နည်းနည်းဟိုတင်စီခြင်းသေးတယ်အဲ့တော့ဟို forced white လေးကိုနည်းနည်းလေးပို့ပြီးတော့ဟိုပေါ်လွင်ပြီးတော့အနိမ့်တန်ကဒါရက်ပို့ပြီးပေါ်မှာပေါ့နော်အနိမ့်တန်ကရှေ့ဆုံးကအပိုက်မှာတစ်လုံးစားနှလုံးစားတိတ်ပြီးတော့မပေါ်ဘူးဖြစ်သွားတာပေါ့နော်နောက်သမီးကဒီ away white လေးလောက်ရမယ်ဆိုတော့သမီးကလောက်ဖို့စိတ်ကူးထဲမှာတော့ရှိတယ်အဲ့ဒါကိုတကယ်လက်တွေ့လုပ်တဲ့အခါမှာဟိုတိတ်မချောမွေဘူးပေါ့တတန်တန်လေးကမရောက်တရောက်လေးဖြစ်သွားတာမျိုးလိုပါလို့အဲ့ဒါမျိုးလေးရှိတယ်အဲ့တော့ကြာထင်းတယ်ကီးကတော့တက်ထားတော့သမီးတက်ထားတယ်ဟဲ့လားတက်ထားပြီမဲ့လဲအဲကနကအနိုင်တာပေါ်ဖို့ဆိုရင်ဆရာကတော့ထပ်တက်ဖို့လိုမယ်လို့ထင်တယ်အဲ့ဒါဘယ်လိုကွာမလဲတော့မသိဘူးဟိုမူရင်းသချင်းကဟိုဖြူဖြူဆိုထားတာသမီးနဲ့အမျိုးအစားမတူလို့တော့မသိဘူးပေါ့နော်အဲ့တော့ဟိုနောက်ပိုင်းမှာတော့ဆရာရင်းနဲ့သမီးထပ်တိုင်ပြီးတော့ထပ်ပြီးတော့ကြင်ကြည့်စေခြင်းသေးတယ်နော်ဘာလို့နောက်ထပ်တစ်မျိုးပေါ့ကွာအဲ့ဒါဆိုရင်တော့ပို့ပြီးတော့များအခုလည်းပို့ပြီးတော့အနိုင်တာလေးတွေပေါ်လာပြီးတော့ပို့ပြီးတော့ကောင်းလာမလားလို့ဆရာထင်တာပေါ့နော်အဲ့တော့အဲ့ဒါလေးကိုဆရာလိုအပ်တယ်လို့တော့နည်းနည်းယူဆတယ်ခုနပြောသလိုခံစားချက်ပေါ်လွင်အောင်ဆူနိုင်တယ်ဝင်းရင်တချင်းနဲ့မတူဘဲနဲ့ RMB ဆန်လေးလည်းပို့ပြီးတော့ရတယ်လို့တော့ဆရာထင်ပါတယ်ကျေးဇူးတင်ပါတယ်ဆရာဟုတ်ကဲ့ပါဆရာရဲ့တန်တမ်းမှုကျေးဇူးပြရင်တင်ပါရှင်ဟုတ်ကဲ့မလေးဆရာကတော့သုံးသက်စကားလေးအများကြီးပြောတော့တယ်ညီမလေးနေနဲ့လည်းဂရုစိုက်ရမယ့်အချက်တွေလည်းအများကြီးပေါ်လာမယ်ထင်ပါတယ်အဲ့အတွက်ကိုလည်းညီမလေးဘယ်လိုမျိုးဆက်ပြီးအကျိုးစားတော့မှာလဲဟုတ်ညီမအမြင်နဲ့အဲ့ကီးပြဿနာအများကြီးရှိရပါတော့။အရင်ဆိုဘလောက်အော်နိုင်မယ်အဲကြာတန်ကြရင်အများကြီးပြဿနာတက်တယ်ပေါ့နော်။ဒါပေမဲ့ညီမနောက်တစ်ပုတ်ကြာရင်တော့ကြာတန်လည်းထွားအောင်မြင့်တက်လိုက်ရအောင်လို့အကောင်းဆုံးဆိုပါမယ်လို့ပြောချင်ပါတယ်။ကဲညီမလေးနော်အကောင်းဆုံးတည်ဆိုရှင်တယ်ဘုရားထပ်ကြည့်မယ်နော်။ဟုတ်ကဲ့ကျေးဇူးတင်ပါတယ်။ကျေးဇူးတင်ပါတယ်ညီမလေး။